တနင်္သာရီတိုင်းဒေသကြီးတနင်္သာရီမြို့နယ်ပဝရွာတဲ့ကိုစစ်ကောင်စီတပ်ကလက်နက်ကြီးအကြောင်းမဲ့ပစ်ခတ်မှုကြောင့်ဒေသခံ3000ကျော်ညာရင်းချင်းထွက်ပြေးတိမ်းရှောင်ခဲ့ရတယ်လို့တနင်္သာရီမြို့နယ်ပကဖတာဝန်ရှိသူတွေကတာလွန်တိုင်းကိုပြောပါတယ်။မော်တုံးကျေးရွာအခြေဆိုင်စစ်ကောင်စီအမှတ်316အမြောက်တပ်ဟာပြီးခဲ့တဲ့ဇွန်လ26ရက်နေ့ညနေ9နာရီအချိန်လောက်ကပဝကျေးရွာထဲကိုလက်နက်ကြီး၅လုံးထံမှနေအကြောင်းမဲ့ပစ်ခတ်ခဲ့တာပါစစ်ကောင်စီတပ်လက်နက်ကြီးပစ်ခတ်မှုကြောင့်ပဝကျေးရွာဒေသခံတွေနဲ့စစ်ရှောင်ပြည်သူတွေဟာညာရင်းချင်းပြေးလို့ရနေရာတွေကိုထွက်ပြေးတိမ်းရှောင်ခဲ့တယ်လို့သိရပါတယ်ပဝရွာဟာအင်ဂျီ1000နီးပါးရှိတဲ့ရွာကြီးဖြစ်သလိုတိုက်ပွဲတွေကြောင့်အခြားကျေးရွာတွေကနေစစ်ဘေးလာရှောင်နေတဲ့ဒေသခံတွေလည်းနေထိုင်တာဖြစ်ပါတယ်ညာရင်းချင်းထွက်ပြေးတိမ်းရှောင်ခဲ့ရတဲ့ဒေသခံတွေဟာလက်ရှိမှာတော့အရေးပေါ်စားနပ်ရိက္ခာအပါအဝင်လူသားချင်းစာနာမှုအကူအညီတွေလိုအပ်နေတယ်လို့တနင်္သာရီမြို့နယ်ပကဖတာဝန်ရှိသူတို့ကပြောပါရယ်ဆေးဟုတ်ချုပ်ရေးကြေညာထားတဲ့တနင်္သာရီမြို့နယ်မှာပြီးခဲ့တဲ့ဇွန်လ18ရက်နေ့ကနေ19ရက်နေ့အထိဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲတွေကြောင့်ဗန်လော၊တမီလာ၊ညောင်မင်းကွင်းစာ၊စင်ကောင်းကျေးရွာအပါအဝင်ကျေးရွာ၁၀ရွာကဒေသခံ3000ကျော်ထွက်ပြေးတိမ်းရှောင်ခဲ့ရတယ်လို့သိရပါတယ်